ရှင်ဖေယမေကောမေးလျှောက်ခွင့်ပြုပါဖေယနာမည်ကြီးဖုန်ကြီးတပါပရိတ်ရွလို့ယေစုရာတကယ်ပဲလားဖေယယေစုရာအမှန်ဆိုရင်ရင်နွေးကျူတောက်တဲ့ရင်နွေးကျူတောက်တဲ့ပွပွဆူတဲ့အစင်လားငါးကန်နဲ့လေထုပ်ဆက်ထဲတလို့ဘူစီပေါင်းပေါ်ယုံပဲလားဖေယတခါမှမမြင်ဘူးပဲယေစုတယ်ဆိုတာသူများပြောတာကြားဘူးလို့ပါဖေယဖြစ်နိုင်မဖြစ်နိုင်ဖြေကြားပေးပါဖေယမြတ်ဗုဒ္ဓရဲ့တရားအစင်မှန်ဆိုဒီမှာယေစုချင်းကိစ္စရှိမရှိသိချင်ပါတယ်ဖေယလိုပြီးထားပါတယ်ဖေယယေစုရာတော့စာထဲမှာတော့မရှိဘူးဗောဒီဘက်ခေကြမှာယေစုရာတော့ခေစားလာတာပဲအဲ့တော့ဦးဇင်းမြင်မှုတယ်ယေစုတယ်ဆိုတာလိုဘူစီပေါင်းကလေးတွေဖြစ်လာတာကိုပြောနေကြတာပါပဲเนาะဟိုလိုမျိုးရင်နှွေးအိုးလိုပွက်ပွက်ဆူတာမျိုးတော့ရှားတယ်ဘူစီပေါင်းလေးတွေဖြစ်ဖြစ်လာတာဟိုပဲယေစုတယ်လို့ပြောကြတာပဲဒါကတော့အကြောင်းမျိုးချင်းမှာပေါ့ပရိတ်ရဲ့အစွမ်းဆိုလို့ရှိရင်လည်းဒါကဟို net ဒီဝါတွေပေါ့เนาะသူတည်ညိုတဲ့ net တွေကနေသူဖုံးကြီးတွေကိုအထင်ကြီးအောင်လုပ်ပေးတာမျိုးလည်းရှိတယ်เนาะဟိုပရိတ်ရဲ့အစွမ်းတရားဆိုတာကတော့သူယေရှုရှင်မဆိုရှင်အဓိကမကြဘူးလေအဲ့တော့ယေရှုမှပရိတ်ဆွမ်းတယ်ယေမဆိုယေမဆွမ်းဘူးဆိုတာဒီလိုမျိုးတော့စာပေမှာမရှိဘူးအဲ့တော့ပရိတ်ယွင်ယေရှုရမယ်ဆိုတဲ့ထုံတဲ့စင်လာလဲစာပေထဲမှာမတန်းတင်တာမရှိဘူးလေနော်ပရိတ်တကိုးတွေဆွမ်းတယ်ဆိုတာဟိုအရှင်အာနန္ဒာတို့ဟိုမှာကြည်လေယတနာတုတ်ကိုပရိတ်ယွတ်တာပဲလေယေရှုတယ်လို့မှမပါတာနော်အရှင်အာနန္ဒာကိုမြတ်စွာဘုရားကိုယ်တိုင်ပရိတ်တင်ပေးလိုက်တယ်အရှင်အာနန္ဒာတညာလုံးတညာလုံးဝေဒာလီပြည်ကိုပတ်ပြီးတော့ယွတ်တယ်တညာလုံးယွတ်တာနော်ခဏတစ်ဖြုတ်ညွတ်တာမဟုတ်ဘူးယနေ့ခေတ်အတန်မစဲပထမ်းပွဲလိုပဲတညာလုံးကိုညွတ်တာအရှင်အနန္ဒာအဲ့မှာလဲဘာမှယေရှုတဲ့အကြောင်းနဲ့ဘာမှမတတ်နေတာမရှိဘူးလေဒါကြောင့်ဆိုလို့ယေရှုရင်ပရိတ်ဆွမ်းတယ်မဆွေးရင်မဆွမ်းဘူးတို့တော့မှတ်မှတ်မသတ်မှတ်နဲ့အဲ့တော့ယေရှုချင်းမဆွေးချင်းအဓိကတော့မကြောက်အောင်အဲ့တော့ဆူတာကလည်းပရိတ်အဆွမ်းဆိုတာတဲ့သူ့နှက်တွေဘာတွေကတည်ညိုလို့လုပ်တာလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်နိ